1GW ဆိုတာကတော့ဦးဇင်းတို့ Yellow Generation Wave ပေါ့မြန်မာလိုကတော့အဝါရောင်မျိုးဆက်တဲ့လူငယ်ပေါ့နော်ဘွဲကအရှင်ဝေလူတွေရပါခဲ့ဟုတ်ကဲ့ဟုတ်ဒီဒီလိုတည်တာလေ YGW လို့ပြောလိုက်ရင်နေရာတွေအများကြီးရှိတော့လေဒါလေးအကြမ်းမြင်လေးအာဘယ်လိုလေးရှိတယ်နောက်ဘယ်တော့မှအစပြီးတော့တူထောင်တယ်လို့တည်ရလဲဗျအဲဥစဉ်တော့ YGW စဖြစ်လာတာကတော့22ရက်နှစ်လ2012ပေါ့အဲ့မှာကလေးဥစဉ်တော့ YGW ဆိုတာစပြီးတော့တည်ထောင်ခဲ့တာပေါ့နော်အဲ့တော့တည်ထောင်ခဲ့ပြီးတော့ခုဆိုလို့ရှိရင်ဌာနပေါင်းဥစဉ်တော့30ပေါ့ဟုတ်လားဌာနပေါင်း30အနေနဲ့ဖွင့်ထားတယ်ဒီဖြစ်လာတဲ့အကြောင်းရင်းတွေကတော့အကြောင်းရင်းပေါင်းများစွာပါပဲ။ဟုတ်ပါဘူး။ဒီ89မိုင်စင်တာဖွင့်နေတာဘယ်နှစ်နှစ်လောက်ရှိလဲဗျာ။89မိုင်ကဥစဉ်5/5/2015အစခဲ့တယ်။ဒေါ်စံ။အဲဥစဉ်9နှစ်ကျော်ရှိနေတယ်မှာပေါ့။ပုံပြအဲ့တော့ဒီ YGW ရဲ့အဓိကရည်ရချက်နဲ့ဘလို့ကလေးတွေလက်ခံလဲဘလို့ဆိုရင်လက်ခံပြီလဲဘလို့ဆိုရင်တော့လက်ခံလို့မရဘူးတဲ့ဒါမျိုးရှိလားဗျာ။အဲအဲ့ဒါကတော့ခင်ဗျဟိုလိုခလေးကတော့ဘလို့ခလေးလဲဆိုတော့ခလေးအလုံးလို့ကတော့ဦးဇင်းတို့ဟာဘယ်လိုပြောဒါကေချင်လို့လောက်တာပေါ့နော်ဒီခလေးတွေကိုသူတို့ဘဝလမ်းကြောင်းဘလို့ပဲဖြစ်ဖြစ်ဖြောင်းဖြောင်းတန်တန်သူတို့တွေသွားနိုင်အောင်လောက်တာဖြစ်တဲ့အတွက်ခလေးကိုကတော့တတ်မှတ်ထားတာမရှိဘူးဟိုလောလောဆယ်ဦးဇင်းတို့လက်မခံနိုင်နေတာကလည်းဆိုပူလီယိုပေါ့နော်ပူလီယိုတော့ဦးဇင်းတို့ဌာနသေးတယ်မလောက်နိုင်သေးတဲ့အတွက်ပူလီယိုတော့လက်မခံနိုင်နေဘူးဟိုဒါတော့မှမဖြစ်မနေတအားကြီးคนนี้ผิดนี่แหละดีคลีอ่ะโหบลูมาก็ซ้อมช่องแม่หลูไม่ชื่อรู้ส่วนเนาะคลีเนี่ยกันเตยอ่ะนี่เนี่ยเหรออุซโนเล็กขันไปคลีโหတော့ตတ်မှတ်ထားတာတော့မရှိဘူးညာတော့ပြည့်နေอุซโนဒီ session นี่จ่อတာတော့ဘာလို့ဆိုတော့တိတ်တော့လက်မခံဘူးဒါ session เนี่ย73เนี่ยออกก็တော့อุซโนအကုန်လက်ခံတယ်ဘာလို့ session เนี่ยจ่อသွားတဲ့အခါသူ့ဘဝသူယက်တည်မယ်ဆိုလဲယက်တည်နိုင်တယ်လူတယောက်ကလေအဲ့ဒီလူတယောက်ကိုဒါအဲ့อุซโนဖိမပေးနေစရာမလိုတော့ဟုတ်လားအဲ့ကြောင့်မလို့session เนี่ย73 75ဘောเนาะเจ้านี่อยู่เว้ยป่ะเจ้านี่อยู่คลีอ่ะซะพี่แล้วอกုံเล็กขันคลีสุบลาบลาเป็นแต่ยัตตาคลีจะซะพี่แล้วเล็กขันตอนนี้อ่ะล่ะเลยวันเนี่ยวันเนี่ยจွตตาเนี่ยเล็กขันมาเลยไปวันเนี่ยจွตแล้วสอบลูเจ้าจอกรู้ပြောมั้ยเนี่ยเออตะชู่จ่าတော့ไงบลูပြောหมอซี้ยุมาอะคู่มวยเลยเสี่ยวอนเนี่ยมวยเลยมวยပြောตะชู่จ่าซี้ยุมาเนี่ยทาเลยมาตะชู่จ่าเลยคุณน่ะပြောเลยมวยบีจริงดิไอ้ไม้ปုံมาตั้วปิดเลยอ่ะမျိုးเลยရှိတယ်ဒါတကယ်ကြီးရန်ကုန်မှာတော့ဟိုဝက်နှစ်ကဟိုတိုက်ဘွားပြစ်ချလို့နာမည်ကြီးသွားနေတယ်မဟုတ်လားအဲဒါမျိုးတွေရှိတယ်ရှိတဲ့ခါကျတော့ဦးဇင်းတို့ဝမ်းကျွတ်တာနဲ့လက်ခံတယ်ဘလူကလေးပဲဖြစ်ဖြစ်ဝမ်းကျွတ်တာနဲ့လက်ခံတို့တို့လက်ခံတာဟုတ်ပါပြီဒီမွေးခင်းစားကနေပေါ့နော်ရွယ်ရောက်လာတဲ့တို့ကျောင်းနေရွယ်ရောက်လာရင်ပညာရေးအတွက်တို့အတွက်ဘာလေးတွေဆောင်ရွက်ပေးထားလဲခင်ဗျအော်ဘလူလေးဆက်ပြီးတို့ဒီမှာအကုန်ရှိပါတယ်ခါကျောင်းဆိုလက်ရှိတယ်ဦးဇင်းဒီတက္ကသိုလ်ဝန်ထမ်းပေါ့အခုဆိုရင်တော့ grade 11တို့ grade 12တို့ထိပေါ့နော်အဲ့ဒါတွေကစာဥစရှိမှာကိုရှိပါတယ်ဟာဥစဉ်ဒီဘုန်းကြီးဘာကပေါ့နော်ဘာကဆိုလို့ရှိရင်မူလွန်ထိအောင်ဥစဉ်တို့ပွင့်ထားပြီးပါတယ်မူလွန်ထိအောင်ပွင့်ထားတယ်ကလေးပညာရေးနဲ့ပတ်သက်လို့ဥစဉ်တို့3လေးမျိုးလောက်ခွဲထားရတယ်3လေးမျိုးခွဲထားရတယ်ဆိုတော့ကဟိုတချို့ကလေးကြတော့ခရေအပြင်မှာဘယ်လိုပြောမလဲညံရည်လဲကောင်းတယ်ပေါ့နော်အပြင်မှာဟိုအဆင်ပြေသလိုနေနေရတဲ့ကလေးတွေအဲ့ဒါရွယ်ရစာတင်ရမယ့်ရွယ်ရောက်နေပြီဒါပေမဲ့စာမတင်ရဘူးသူတို့အဲ့လိုမျိုးကလေးတွေရှိတယ်ရှိတဲ့အခါကျတော့ဦးဇင်းတို့အဲ့ကလေးတွေအတွက်ကိုဟိုအသက်ကြီးပြီးတော့အတန်းမမီမဖြစ်အောင်ပေါ့နော်အဲ့ကျတော့ဦးဇင်းတို့ကျောင်းပြင်မှာပညာရေးဆိုပြီးပညာရေးတဲ့နိုင်ငံတော်ဖွင့်ထားတာရှိတယ်အဲ့ပညာရေးနဲ့ဦးဇင်းတို့ကဒါညှိပြီးတော့ကလေးတွေကိုအတန်းညှိပညာရေးပေါ့အဲ့ဒါနဲ့ပညာရေးဒါတလိုင်းသွားတယ်ပေါ့နော်ပြီးလို့ရှိရင်ဒီဦးဇင်းတို့မူလာတန်းပေါ့ KG ပေါ့ဒါလည်းအကုန်လုံးလည်းဦးဇင်းတို့အစိတ်စိတ်မှောင်ပါပညာရေးနဲ့ပတ်သက်လို့ရှိရင်တော့အကုန်အစီအစဉ်ရှိပါလိမ့်မယ်။နောက်ဆုံးတို့ဒီမှာတချို့ကလေးတွေဆိုလို့ရှိရင်ဆယ်တန်းပြီးသွားတယ်။နောက်ဆုံးတက္ကသိုလ်တက်တဲ့အထိနော်တက္ကသိုလ်တက်ပြီးလို့အလုပ်လိုချင်သေးလားရတယ်ဦးဇင်းတို့အလုပ်လည်းရှာပြီးပါလား။ပြီးတော့လှူချင်ဘလို့လေးလှူလို့ရလဲ။အာတို့အတွက်တနတ်စာတို့တရက်စာတို့ဒီလို size လှူမှဆိုရင်ဘလို့လေးများတတ်မှတ်ထားတာရှိလဲဗျ။အော်ဟုတ်ကဲ့ဦးဇင်းတို့ဒီနိုးစုပ်ကလေးတွေပေါ့ရေကွင်းပိုက်ကလေးတွေအတွက်ဆိုလို့ရှိရင်နိုးမုံရဲ့ဒိုက်ပါရဲ့လို့ပါတယ်နိုးမုံကတော့ဦးဇင်းတို့ဒူပရိုနဲ့လက်တူချင်းပေါ့နှစ်မျိုးသုံးပါတယ်ဒီမှာဟုတ်အဲနိုးမုံနဲ့ဒိုက်ပါသူတို့ကတော့တစ်ရက်ကိုဦးဇင်းကဒိုက်ပါအချက်900ကျော်ကိုကလေးများတယ်ပဲဒိုက်ပါသုံးတဲ့ကလေးများတယ်အဲ့တော့အချက်900ကျော်ဆိုတာဒါလျှော့သုံးရတာပေါ့နော်တော်တော်ကြီးကိုလျှော့သုံးရတဲ့အချင်းပေါ့အဲတစ်ရက်ကိုနိုးမုံဆိုလို့ရှိရင်ဒါဘူး20လောက်သွားတော့အဲလူမုန်းတဲ့ဒိုင်ပါအတည့်ရတည့်အဲ့လောက်ကုန်ပါလေဟုတ်
ဒီကျန်တဲ့အကြီးပိုင်းတွေအတွက်ဆိုလို့ရှိရင်ဥစဉ်တော့ဆန်တဲ့စီတိကဆန်စီကတော့လိုအပ်တယ်ဆန်စီအများကြီးလိုအပ်တယ်ဘာလို့ဥစဉ်ဒီကြောင်းမှာတရက်ကိုဆန်ဟာငါးရိတ်ခွဲ၆ရိတ်ပုံမှန်ချက်ရတာနော်ဘာလို့ဥစဉ်ဒီကြောင်းထဲမှာလည်းလူကောင်း900ကျော်ရှိတယ်လူကောင်း900ကျော်ဆိုတော့သုံးနှစ်ကျွေးရတဲ့အခါမှာဆန်ငါးရိတ်ခွဲ၆ရိတ်ကတာတာလေးကုန်သွားတာနော်အဲကြောင့်မလို့ဆန်တဲ့စ
老老硬硬都没，其他都没所以呢，那也得碰老碰厉害了。呃，雷子的七十股买阿帕楼，他年烂不？万吉六六的七十股买阿帕楼年烂，碰了八十六钱，可惜都让阿楼新啊，可惜都让阿楼新啊，新啊十六幺的比空谷子阿东龙谷东龙十六幺的。新安呢，那我新竹里啊，我超市面、我股市面、超我市面，喏，地方那边的公司都有呀吧。啊，他们的那啥子逻辑，喏，就是说，阿勇啊，那得，阿勇啥那得，第二根啥个咯，东得，伢那啥那得，第二根啥老路面就困难得嘛。困难个。啊，不过那说的呢，你王吉的路也，啊，这个一些真的，啊，王吉路也上不了村，不能来他西那边。我说我说那个秋天里的秋天里的对他身边的可以无意啊心里有嘛心里的对你可以的那么要么多啊听听我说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